วิดีโอฟลอกเลยลองอันนี้ไปจีบไปบุต้องสูชิมาเนาะชาฮินสุรากาลีงโยก้าวเยงโยตีเอเซเซลีเนปูปูเซเซลีเชซารากูนามูโรเบกาชาฮินลูกขอรับย้อนเช็ดทาร์เรปูปูเซเซชาฮินนี่ตะคุ่ยปะเนาะทำไมเนรู้บ้างไหมเดี๋ยวทำไมรู้ติดดูซะแต่อมวยเนี่ยชูจิ๋วก็ยันเนี่ยชูจิ๋วโอ้ตะบิลบ่โอ้สิสิบุลนิมิดออีก็คั่วดอดมาพิสิบุลนี่ตื้อเอ๊ะนี่นะนิมิดอเนี่ยชูจิ๋วกูจี้ขั้นนี่เนาะก็ดอนะเป็ดอ่ะนี่ตะอวยันลัวกว่าโหลัวตะบูเอ๊ะเนี่ยลุยติจ๊ะโอเคคลิกกูอ่ะเนี่ยอารมณ์เป็นมิงลาบาชิดีนี่တော့อนาหมูอ่ะงาเนี่ยงะซုံปอเนาะငါစုံဆိုတာတချို့ကြတော့ဒါဟိုကဗလဲငရှင်ပုံးထောင်ဖို့ငရှင်စာလုံးမှာပေါ့နော်အဲ့ထဲမှာနားမူကြိုက်တဲ့ဒီလိုငါလေးဒါဆိုရင်အာငမွေတို့ငမွေတို့အကြီးကြီးပဲငမွေတို့ရဲ့ဒါကကတိဒါကကတိရနကောင်းစင်လေးတကောင်ပြည့်ပစ်စုဒါတို့ဆက်ဆက်လေးချက်စားမယ်နော်ชัวร์อ่ะเปล่าจ้ะปะน้องน้ำหมูอ่ะง้าดิซ่าอ่ะไม่ยูล่ะไม่ยูบ่าวง้าดิอ่ะเล็ดเซ็ดๆซ่าอ่ะเหรอลิซ่าอ่ะไม่ยูอตาจีง้าจีเนี่ยแท้ดีโหลเลยซ่าอ่ะปูพี่ว่าซ่าอ่ะไม่ยูป่ะเนาะน้ำหมูต้มมาซ่าพวกอ่ะโกดันพั้นชาไอ้หลุมมาซ่าอ่ะมาอะอย่างตะชั่วอ่ะจ้ะรอไอ้หลุมเนี่ยအသက်သက်တဲ့တွေပါကြီးပြောတာကြတာဒါနတ်မူတို့ကနတ်မူ vlog ရိုက်တဲ့ပုံစံအားကြတာခုနတ်မူတို့ဒီတောတဘာဝနတ်မူတို့လေထဲမှာနေတာအဲ့လိုမျိုးဘယ်လိုမျိုးချက်ပြုတ်စားတောက်လဲဆိုတာကိုနတ်မူရိုက်ပြတော့လीအဲ့လိုသဘောပဲတောကလူတွေကစားဖို့ကကိုယ်တိုင်ဖမ်းရှာမှလည်းစားရတာအဲ့တော့ vlog ကို video vlog ကိုလေကျွန်တော်အနေနဲ့ပဲကြည့်ပေးဖို့ต้องสูชิมาเลยเนาะตันตอนนี้เนาะเยทะเทสีดาเนี่ยยกก้องเนี่ยငရုတ်ကောင်းရဲ့ကြက်တွန်ဖြူရဲ့ငရုတ်သီးရဲ့ကိုထောင်းပြီးတော့ဆက်ဆက်လေးချက်စားမယ်နော်ရှာဟင်းဆိုတာကလေငရုတ်ကောင်းရဲ့ငရုတ်သီးရဲ့ဆက်ဆက်လေးနဲ့ပူပူဆက်ဆက်လေးချက်စားတာကိုနတ်မူရိုဘက်ကရှာဟင်းလို့ခေါ်တာပါအခုဒီငါးရဲ့ပစုံရဲ့ကိုရောပြီးတော့ရှာဟင်းဆက်ဆက်လေးချက်စားမယ်နော်ชินิมวยยัดได้ยังไงไปแท้มั้ยเนาะโอเคก็ลงลงเฉยนะเอียไปเนาะเนี่ยတော့ရသွားပါပြီဒါပစုံရေကာကတိရေအာငမွေတို့ရေရောချက်ထားတယ်ပူပူဆက်ဆက်ရှာဟင်းလေးတစ်ခွက်ပေါ့เนาะအနားမွေးနေရပဲအ
မမွေတို့အကောင်ကြီးပဲဒါတော့ပစုံဒါတော့ကကတိသမီးနဲ့လူးပါမယ်အမလို့ငငယ်လေးတော့ကအလိုတဲအိုးကိုဟင်းလူးတာလေဟင်းအနှစ်လူးတာဆိုမောင်နှမတွေအပြိုင်ဆိုင်လူးကြတာအိုထမင်းလူဟင်းအနှစ်ကျန်တာနဲ့တဲ့အိုထမင်းလူတဲ့ဘီရကစုံယူနီလေးခူးထားရနော်ဒါရတခွားဒီနဲ့ပြီးစားရပြုတ်တွေ့စီရလေးရဟင်းနဲ့လည်းမွေးတယ်တွေ့စီရနေဆိုတော့ပြင်းတဲ့ဦးထမင်းလူနဲ့နောက်မလဲပိုက်စားပြီးဆိုတော့စားရမယ်နော်အမွေတော့တေလီလာထားမယ်ဒီစလုံးထမင်းနယ်လေးနော်ဒီစလုံးထမင်းနယ်လေးကိုမကကတိအတားလေးနဲ့ဇွန်လေးထက်ပီဇာရတို့စရာလေးစားကြပါဦးနော်ဒီမှာဟင်းရလေနည်းနည်းလေးတဲ့ပဲတွားတယ်ငပိရင်နဲ့တွဲမစားလို့လေနည်းနည်းလေးလေးပြပင်းလေးချက်ပြီးတော့ဒီလိုလေးတဲ့အိုးလူပြီးစားလိုက်တယ你要都给不不是塞呗是塞了塞进嘛呗那大力要来求你啊比赛越干塞批评你你要变来是啥？我又讲你嘞，我啥意思啊？不用吹逼。
ချိန်ဆက်ဆက်လေးနဲ့ရင်းနှွေးပူပူလေးနဲ့သမင်းစားလို့တော်တော်ကောင်းတယ်အလာသမားမဟုတ်နော်ဘဝသမားပဲအရာပါရစားပြီးတော့ဆက်နေပြီနေမှာသူဘာယူထဲလောက်ဘယ်ပထဝီနေလောဤပါဤပါကဲနမောဆက်စားလိုက်မယ်နော်နမရဲ့ကင်မရာမန်နဲ့သူစိတ်မထိုင်နိုင်တော့ဘူးတဲ့သူလည်းဗိုက်ဆာနေပြီဒီလိုပူဆက်ဆက်ဟင်းနေဆိုရင်နမရယ်ထမင်းအရင်ဆက်လို့ကောင်းကြတယ်ဒီလိုမျိုးပူဆက်ဆက်လေးနဲ့နေပြီးတော့လေဒဲဦးနဲ့ထမင်းလူပြီးတော့ဒီလိုလေးစားကြည့်နော်တော်တော်ကိုစားကောင်းတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးတွေကြရင်လည်းထပ်တွေ့ကြမယ်နော်တတား